What? Headlines real wait. What? What? How is he in my game? No way, I'm gonna go. Minecraft game ega hero brain deke shidala sore megon to aphi ga ro na myo shi ba re dikine video ma le san nyin ba aphi pe me tu re atwa tin no ye thimi user ja ha man dala ma dala so ra di video ye asou ma ti ba le me akhu tin set pe me video le ha le jano ba da bian tin set pe chin phit da ja ama pa ga me so yin le a lo me na le pe le me lo tin ma re okay ba di lo a season le ma sa ga ma ro jano ye channel le ko le subscribe lo tha bo taung so lai ba re hero brain ha minecraft game ne ma deke shi ni dala di megon ha akhu lo minecraft game ga za da ma ri ja ma yin khou mu a mya song ne ye ban a sa song me phit ba re ဒီကနေ့စီစဉ်မှာလဲလူအများစုသိကျင်နေကြတဲ့မိဂုံကိုတကယ်ရှိနေတယ်ဆိုတဲ့ရည်တီချက်ကနေတသက်အထောက်အထားချို့နဲ့အတူတင်ဆက်ပေးသွားမှာပဲဖြစ်ပါတယ် Hero Brain တကယ်ရှိသလားမရှိဘူးလားဆိုတာနဲ့ပတ်သက်ပြီးကျွန်တော်ရဲ့အဖြေဟာ Yes လား No လားဆိုတာကိုတော့ဒီဗီဒီယိုလေးအစုံမှပရိသတ်တို့သိသွားပါလိမ့်မယ်နောက်ပြီး Hero Brain ဟာတကယ်မရှိပါဘူးအလိညာပါခြင်းမလို့ပြောနေတဲ့သူတွေဟာလဲယုံကြည်ရှိတဲ့တသက်အထောက်အထားတွေကိုမပိနိုင်ကြတာကိုတွေ့ရပါတယ်ခိုင်မာတဲ့တသက်အထောက်အထားမရှိဘဲထင်မြင်ယူဆချက်တသက်တာဖြစ်ပါတယ်ဟုတ်ကဲ့ပါဒီတော့အရင်ဆုံးအနေနဲ့ Hero Brain ဆိုတာဟာဘာကြီးလဲဆိုတော့မိကုန်းနဲ့စားလိုက်ရအောင်ဗျာHero Brain ဆိုတာကတော့ Minecraft game ထဲမှာ Torrent လူစွမ်းကောင်းလို့ပဲပြောဒန်နိုင်ဇလန်တပုတ်လို့ပဲပြော Color Hala လို့ပဲတတ်မှတ် Hero Brain ဆိုတဲ့နာမည်ကတော့တကယ်ရှိနေတာညင်လို့မရပါဘူးဒီတော့ဒီနာမည်ကိုခြေရပြန်ခံကြည့်တဲ့အခါမှာ2010ခုနှစ်ကစပြီးလူတွေရင်းနှီးလာကြတဲ့နာမည်တစ်ခုဖြစ်ပါတယ်အဲ့ဒီမတိုင်ခင်ကကြားတောင်မကြားဘူးခဲ့ပါဘူး Gamer တွေကြားထဲမှာအဲ့ဒီနာမည်ကိုစတင်မိတ်ဆက်ခဲ့သူကတော့ Minecraft ကိုထမင်းဟိမိကစားခဲ့သူတယောက်ပဲဖြစ်ပါတယ်ဒီလိုမျိုးနင်းနင်းညံ့ Minecraft game ကိုဆွဆွလန်းလန်းကစားခဲ့တဲ့ဒီလူဟာတနေ့မှာတော့သူကစားနေရင်လည်း game တွေကမြူတွေကြားထဲမှာပုံရိပ်တစ်ခုကိုခံမဝလေးမြင်ခဲ့ပါတယ်။အခုမြင်နေရတဲ့ပုံဟာအဲ့ဒီနေ့ကသူမြင်ခဲ့ရတဲ့ပုံရိပ်ကိုတသက်အဖြစ် screenshot ရိုက်ပြီးတင်ထားတာဖြစ်ပါတယ်။အဲ့ဒီပုံရိပ်ကိုအနီးကကြည့်တဲ့အခါမှာ Minecraft ဇက်ကောင်တွေရဲ့ပုံစံတစ်မျိုးဖြစ်ပြီး Steve လို့ခေါ်တဲ့ဇက်ကောင်နဲ့အတော်လေးတူတာကိုလည်းတွေ့ရပါတယ်။ဒါပေမဲ့ဒီ Steve ရဲ့မျက်လုံးတွေဟာထိတ်လန့်စရာကောင်းအောင်ဖြူနေတာဖြစ်ပါတယ်။ဒီတော့ဒီ game ကစားတဲ့သူဟာလေအဲ့ဒီမျိုးခုမျိုးတွေနဲ့ခဏကြာအကြည့်ချင်းစုံလိုက်တဲ့အခါမှာတော့အဲ့ဒီဇက်ကောင်ဟာမျိုးတွေကြားမှာပျော်ဝင်ပြောက်ွယ်သွားခဲ့ပါတယ်ကစားတဲ့သူဟာတူဆန်နဲ့ Steve ပုံရိပ်ကိုတွေ့ခဲ့တဲ့နေရာမှာပဲကြောက်တုံးတွေကြားထဲမှာတဲမှုန်တိုင်းတဲလုံးတွေနဲ့တိစောက်ထားတဲ့အမ်ပတန်လှပတဲ့ pyramid ကြီးတစ်ခုကိုလည်းတွေ့လိုက်ရပါတယ်နောက်ပြီးအဲ့ဒီ pyramid ကြီးရဲ့ပတ်လည်မှာလည်းစိမ့်ဆူနေတဲ့တတော်တစ်ခုကိုတွေ့ရပြီးတပင်တွေရဲ့အရွက်တွေကိုလည်းအားလုံးညီနေအောင်ပြတ်ထားပြီး pyramid ရဲ့ခန္ဓာမှုကိုပို့ပြီးပေါ်လွင်စေပါတယ်ကစားသမားဟာသူမြင်ရတဲ့လှလုံးတဲ့ pyramid ပုံကို screenshot ရိုက်ပြီး online ပေါ်တင်ပြီးနောက်ပိုင်းမှာတော့ Minecraft game ကစားသူတွေထဲမှာဒီလိုမျိုးထူးဆန်းတဲ့မြင်ကွင်းတွေကိုဘယ်သူမြင်မိတယ်လဲဆိုပြီးမေးခဲ့ကြပါတယ်။ဒါပေမဲ့အဲ့ဒီပုံနဲ့အတူမေးထားတဲ့သူရဲ့ post ဟာ9မိနစ်အတွင်းမှာပဲအဖြတ်ခံလိုက်ရပါတယ်။ပြီးတော့သူစီကို Hero Brain ဆိုတဲ့ account number တစ်ခုကစာပို့လာပါတယ်။စာမှာရေးထားတာကတော့ရက်လိုက်ပါလို့ပြောတာပါ။ဒါကြောင့်သူကိုစာပို့တဲ့သူကိုဘယ်သူလဲဆိုတာသိအောင် Hero Brain ဆိုတဲ့ account ထဲကိုဝင်ကြည့်လိုက်ပြီးမယ်သူကိုစာပို့ပြီးအကောင့်ကိုချင်းချင်းဖြတ်သွားခဲ့ပါတယ် game ကစားသူတင်လိုက်တဲ့ post ထဲမှာသူပြောပြတာတွေကိုဖတ်ကြည့်မယ်ဆိုရင်သူမြင်ခဲ့ရတာတွေကိုပြောပြထားတာတွေဟာအတော်လေးစိတ်ဝင်စားစရာကောင်းတာတော့အမှန်ပါဒါကြောင့်မလို့အဲ့ဒီ post ဟာချင်းချင်းပြန့်နှံ့သွားပြီးစိတ်ဝင်စားသူတွေများပြားလာခဲ့ပါတယ်အဲ့ဒီ post ဟာဘယ်လောက်ထိရောက်သွားသလဲဆိုရင် Minecraft game ကိုဖန်တီးခဲ့တဲ့ Mojang စီကိုတော့ရောက်ရှိသွားခဲ့တာပါအဲ့ဒီနောက်ပိုင်းမှာတော့ဖန်တီးသူမိုဂျန်ကသူ့ရဲ့ game ကို update လုပ်ပြီးဆိုရင် Hero Brain ကိုဖယ်ထားသည်ဆိုတဲ့စာကိုပေါ်ပြလာတာဖြစ်ပါတယ်။ဟုတ်ပါတယ်။ဒါကတော့ Hero Brain ဘလို့ကြောင့် Minecraft gamer တွေကြမှာစတင်ပြန့်နှံ့သွားတယ်ဆိုတဲ့ဇာတ်လမ်းရဲ့အစပါ။အဲ့ဒီ game company ဟာသူကိုယ်တိုင်မထည့်သွင်းခဲ့သလိုတခါမှလည်းမမြင်ဘူးတဲ့အရာတစ်ခုကိုဖယ်ထုတ်လိုက်ပါတယ်ဆိုတဲ့သတင်းကတော့သူ့ရဲ့နာမည်ကိုအတော်လေးကြီးမားသွားစေတာတော့အမှန်ပါ။ဒါပေမဲ့ game ကို update လုပ်တိုင်းမှာကြော်ညာချက်ရဲ့အောက်ဆုံးမှာ Hero Brain ကိုဖယ်ထားတာကြောင့်အမြဲတမ်းပါလာခဲ့ပါတယ်။ဒါပေမဲ့လည်းဒီလိုလှုပ်ပေးလိုက်တာကြောင့် company အတွက်အတော်လေးအကျိုးရှိသွားစေခဲ့တာတော့အမှန်ပါ။ဒါကြောင့်အဲ့ဒီနောက်ပိုင်းကစပြီး Hero Brain နာမည်ကိုလူတွေကပို့ပြီးစိတ်ဝင်စားလာခဲ့ကြပြီး Minecraft game ကိုပို့ပြီးကစားကြည့်ကြတဲ့သူတွေလည်းများပြားလာခဲ့ပါတယ်။တစ်ဖက်မှာလည်းတချို့လူတွေကလူတွေရဲ့စိတ်ဝင်စားမှုခံရအောင် Minecraft game ကိုကစားရင်ဒီထူးဆန်းတဲ့ဇက်ကောင်ကိုတွေ့တယ်ဆိုပြီးလှုပ်ကြံဆယ်လီပြီးပြောလာတဲ့သူတွေလည်းရှိလာပါတယ်။ဒီလိုမျိုးမမမကန်တဲ့ Color Hala တွေဟာလူတွေရဲ့နားထဲကိုရောက်သွားပြီးနောက်ဆုံးမှာတော့တခါတကယ်ပဲ Color Hala လို့ယူဆခဲ့သူတွေလည်းရှိလာပါတယ်။အမှန်တရားတစ်ခုကိုမဟုတ်တဲ့အနေနဲ့တသက်ပြလုံးမှုစ조사တဲ့အခါမှာယုံကြည်မှုနည်းလာတတာတော့သဘာဝပါ။ဒါကြောင့်မလို့ကိုယ်တိုင်စိတ်ချရတဲ့အဖြစ်မတိမချင်းတော့တဝက်တစ်ပြဲနဲ့အမှားကိုလက်မခံမိဖို့လည်းအရေးကြီးပါတယ်။ Hero Brain ရဲ့နာမည်ဟာဆက်လက်ပြန့်နှံ့လာခဲ့ပြီးနောက်ထပ်တစ်လအကြာမှာတော့ Hero Brain စီကဆက်လက်ခံပူးတဲ့သူစီကိုနောက်ထပ်စာတစ်စောင်ရောက်လာခဲ့ပြန်ပါတယ်။
Eri Nauda Sago, Pepo Re Dugaro, Nox Sore Du Pibi, Duga, Hero Brian Soraha, Sweden Lumio, Tuya Akoye, Account Name Pija, Minecraft Company by Sign and Mem Hojang Chita, Popia Lavari. Eri Akua, Akucha Mara, Tumishido, Majati Gingama, Tidwabi Pijang Le Pjopia Tavari. Dilumio, a John Diari Jame, Hero Brian Sorena Mego, Genga Niba, Mianzo, Pet Hope Jelajara Pibari, Tapime, now by Maro, Sapo Lare Dugo, Jale Songs and Girekama, Tuma, Pakuma, Machita, Dila Yavari. Tabime, Tuma, a good deal of Shibime, Nico Jim Hope, the one where Tosa do that Pibari, Piro, Eri Lugale, King Gazale, Shidu Mahobau. Eri now, Naransatakunis, and Oila Goyani Maro, Noxore Dua, Tuya Twitter Makulu Vegeta Tabari. Hero Brian Sora had a game of Shibao, Piro Janomale, a Kuma Shibao. Now be Eri Kane Male, Tuma Shiba Bulu, Jeta Tabari. Dilune, Naransanakuni, Agula Maro, Minecraft Gaye, Pain and Designer, Nathan Adam Ha, Tuya Twitter Gani, Account Hugo, Akulu Jeta Domia Taragula, Tuyavari. General Nine, Hero Brian Go, Tedwin Wolo, I see them a Shibao, a Chini Piandamla, Suragora, Mapiota Pulo, Jeta Tabari. Dilumio Panidu Resiga, Mademaja, Danu Jara, Jangle, Hero Brian Shide, Surata de Biabo, Damalona, Debu, Sueno, Minecraft Gaye, Software Bango, Go Namarigo, the Kujin Skin Pabisi, do regular Mimi and Gina Mari. Dajan Sasa Jime, Suin, Hero Brian Sorena Meha, Low Jet Hare, Elena Kuloma Mahodara, Tijavari. Tabime, Lure, Narego, Dicola Haladrini, Winam Yadara, Jang, Hero Brian Batabi, Timmy Usajari Miaz, or Topola Gabina, Hero Brian de Gashide, Mashibu, Surachana Batabi, Osu Nasura, Quetuagavari. The Chogaro, Dignity Saitema, Mademacha Pinida to Ray Shidalo, the Chogale, the Hashonan Zagaraku appeared the Boda Shida to Relashin is ever. Tolodu, Mojang Hale, Minecraft at the Tolodai, Jonyama, Hero Brango, Pet Hadi, Suresadaha, Dignity Palaragale, Sinhaziava. Eri Bin, the game go, Jonyare Kamale, Postarema, Yellow Pusuni, Steve Go, the Tarly Popia Tadagule, Riavari. Nidri the Dodjabi, Dignity Chimaro, Ludromimiaga, the Chopomian Riha, Amanda Yarigo, Lurimienta, Titala Jabari. Janole, Minecraft Gango, Janitor to Diapibi, Diabai Mama Jacana, Sodolo, Janol Game Nema, Murejama, Tudus and Jedri Jenny Dagule, Niadalo Webia.